ติงวยมาชี้แค่เย่งวยมาชี้ดอดได้อาคาเปียวเนี่ยแม่นาด้วยตะเผี่ยวเผี่ยวกว่าจะกုံเด้งวยมาชี้ดอดได้อาคาอัตตุยีม้อแค่ได้ประเสริฐတွေကไส้เป็ดผွယ်อปิติสกาတွေထွက်လာกုံเด้ရှင်ไม่ชี้รอดได้อาคาเล่ยแยกขอแค่ได้เล่ช่องนี้ด้วยเล่ซั่นสวาเนี่ยเล่งูตะช่องเบ้จั่นแค่ได้ရှင်หวยไม่ชี้รอดได้อาคาไอ้นั่นปั้มมั่มมี่ได้เฉดอกด้วยยกตะแยกล้ําเปี่ยวกုံได้ရှင်หวยไม่ชี้รอดได้อาคาพอยื้อนี่ได้นุกคั้นด้วยทุทุช้าๆตึกเสกกုံได้ရှင်หวยไม่ชี้รอดได้อาคาตูสูนี่ได้เล่ถွေตลอดๆเมียนๆเปลี่ยนยกตั้วจ้ะเลยရှင်หวยมาประเสริฐมาป่าเป็นแม่หลุมุเนี่ยเป๋มาတော့ติ๊กโกสกาပြောပါတယ်ရှင်ซွဲถุแม่လက်ကိုယူไม้สวาเหม่อมาနေတယ်ရှင်ไม่ပြောเนี่ยสွေမျိုးတော်มาหน่วยไม่ရှိရင်မျက်နာကိုดูไล่ไต่ตั้วရှင်จ้ะล่ะရှင်โกมีขอไล่ได้อายาตังกะตันตังตะคู่โลมัมมาแม่แม่ရှိมณีแค่ยินโกตังแลยายแลပြိုလဲတော့တက်ပါလေရှင်ဒီလိုပဲလူဘဝမှာမိမိကိုကိုကလွယ်ပြီးကြံတာအားလုံးကအချိန်တန်တော့သူ့နေရာအတီးတီးကိုတွားကြအောင်မှာဖြစ်တဲ့အတွက်တယောက်ထဲရက်တည်နေအောင်စူးစားကြည့်ပါရှင်မိဘကတားသမီးကိုမိခိုဖို့ဆိုတာအာမခံချက်မရှိတဲ့တားသမီးနဲ့တွေ့လေအသက်အရွယ်ကြီးလာမှနေရကြပြီးทุกข์ยောက်နေရတဲ့အဖိုးတွေအဖွားတွေအများကြီးရှိနေပြန်ပါလေရှင်မိဘနှပါတော်မအမိအခိုရှိဖို့ဆိုတာမလွယ်ကူနိုင်တဲ့ခက်ကြီးထဲမှာလူတိုင်းလူတိုင်းမိမိကိုကိုအာကိုတတ်အောင်ယက်တီနိုင်အောင်နေနိုင်မှသာလေမိမိဘဝအတွက်အတေချာဆုံးဖြစ်မှာပါရှင်ဒါကြောင့်ဘလောက်ပဲချစ်နေပါစေမိသားစုဆွေမျိုးအပေါင်းအတင်းကြားမှာငွေဆိုတဲ့အရာဝင်လာရင်သူ့အလွန်လွန်သူစိမ့်ဆန်တက်တဲ့အတ္တသမားတွေလူအတ္တသမားတွေအများကြီးရှိနေတက်လို့နေဆုံးတော့အမိအခိုကင်းကင်းနဲ့ယက်တီနိုင်တာကမိမိဘဝအတွက်ပို့ပြီးအမခံချက်ရှိပါတယ်ရှင်ငွေဆိုတာဆွေမျိုးမပြောနဲ့မိသားစုကြမှာတောင်းတစိမ့်ဆန်တက်တဲ့အရာမျိုးဖြစ်ပါတယ်ရှင်ဒီနေ့ကတော့ဒီလောက်ပဲမျက်ဝေပေးပါမယ်ရှင်ရွှေအိမ်ကတိုင်းရင်သူဖြစ်တဲ့အတွက်စကားလည်းသိမ့်မပြီးပါဘူးရှင်အမပိုင်ရင်တောင်းပန်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်